Hello, 明白吧？现在加拿大了，加了一下，哎，找一下，库纳马的呢？这库比王，这边多少？喏，然后加，再让他加，找一下，那加这个，哎呦，明天报出来的是没加的？啊，我讲的，我说搞的红钱的喏，那帮你说的啊。你看哦，match 住水哦，喏，阿龙队也在，放水啊，放水嘞，看，喏，放水嘛呀。啊，对，我那个选举不咯，你妈教你呢，这边那边是 school 里教了，这边那些 school 教的时候，都天天买五杂币的，喏，对的，考的，还有公益的，比较没我得多嘞，你看嘞，五杂几代下来，别看不熟，没我阿拉老嘞。那哪个我都没那人，那么哪里来？我们骄傲，我都没有得了。以前谁来报啥的？说嘞，哦，A B C D，半夜里开大的，那还有个怪的，你家等于半夜咋背的？那不就追嘞？可得给等于的，那不就给等于的？以前咋在？你别讲人家说了，报啥也写一点，都不报个都对了。比如吃了的，人家一点路，没百姓面的呢，臭他了，不咯？我把人们背有多少在留意呗？怎么的没？皮也没背的，皮面也没背有大的。အမတို့ကြည့်တယ်နေပါကြည့်လိုက်တယ်မတက်မှန်နဲ့ဆိုရင်နမပေးလိုက်တယ်အဖြစ်တမအားလုံးသုံးမှတ်နော်အဲ့လိုသွားတာအဲ့တော့ဆက်လို့ရပါလို့ထွဲနော်တက်ဖလရှင်းဆိုရအောင်ထွဲဖို့တက်ဖလရှင်းပါဟုတ်ပြီဒါခေါ်လဲဆိုတော့ဟုတ်ပြီဆက်နမဟွာကြံနော်နမသုံးကြံလို့နမသုံးမှာ तू आर रेगुलर ऑक्टागन डू नॉट टैक्स लेट အော်တဂွန်ဆွဲလို့မရဘူးလေ။နော်အော်တဂွန်ပုံလေးကတော့အကျမ်းမဲ့ဆရာကိုဆွဲလို့ရမယ်။နော်အကျမ်းမဲ့ဆွဲလို့ရပါလား။အော်တဂွန်ပုံဆရာတို့က drawing နဲ့အတိအကျကြီးဆွဲလို့မဖြစ်နိုင်ဘူး။ဒါလူ human ဆိုတော့။နော်အဲ့တော့အော်တဂွန်ပုံကိုအကျမ်းမဲ့ဆရာကိုချမယ်နော်။အဲ့တော့ဟိုဟာစဝိုင်းကျန်းလေးတွေအားလုံးရှိနော်စဝိုင်းကျန်းတွေရှိရဆို။အော်တဂွန်က twin down ပါဆိုတော့ဘလောက်ဟိုဟာအော်တဂွန်ကဘလောက်ရှိလဲဆိုတော့8နားရှိတယ်။အဲ့တော့ရှင်းနေစားကြည့်ပါဦး360ကိုရှင်းနေစားကြည့်လောက်ထွက်ပြီလာရတယ်ဆက်လို့အခုလေးမီးပြတ်သွားပြီအဲ့ဒါမှအမမီးသွားပြောင်းနေချာအောက်တဂွန်ကိုရှင်းနေ360ရှင်းရတယ်ဘယ်လောက်ရလဲဆက်လို့45ရရဲ့ချက45အဲ့45လဲဆက်လို့ဖြတ်ပြီးတော့ဆွဲမယ်နော်အားလုံးအားလုံးဆွဲလို့ရတယ်နော်ဒါပဲဆရာအသေးပဲဆွဲမယ်နော်တောက်သမီးတော့ဟိုဆရာအကြီးပဲဆွဲမယ်တောက်သမီးတော့တိတ်လိုက်ဆွဲနော်တိတ်တိတ်လေးလိုက်ဆွဲအဲ့တော့ကိုယ်ဘယ်နှခုဆက်လို့ရလဲမနော်ရတယ်တပုံရရင်ကျန်တဲ့ပုံနည်းနည်းလေးဟိုအဆင်ပြေလို့ဆွဲလိုက်ပါဦးမကြည့်အောင်ဘာကြီးများတယ်အကြီးကများတယ်ဆိုတော့ဟိုတစ်ခါလိုပဲ10 point တော့ပဲဆွဲလိုက်နော်6တော့ပဲဆွဲအဲ့တော့ဆက်လို့စကြည့်အောင်ဒီကနေစရိုက်လိုက်မယ်နော်ပုံကတော့ဆိုတော့ကိုလိုကန်ဖြစ်မယ်နော်အရာရယ်နော်ဒီကစပြီး45ဒီဂရီ90ပါတယ်မှာ90အလဲတော့ပါမယ်ကြာလားဒီအလဲဝတ်တယ်လားဒီဒေါင်းရဲ့အလဲကိုထောက်ပိုင်းတာလीဒီကောင်းကနေဖြတ်ဒီကောင်းကနေဖြတ်ဆက်ဆွဲလိုက်လीဒါမှမဟုတ်လဲဟိုကွန်ဘတ်တစ်ခုနဲ့မရဆက်ဆောင်းနဲ့ဆွဲလိုက်ရပါမယ်နော်ဆောင်းနဲ့ဆွဲလိုက်ရသဘောပါနော်ဒီလိုမျိုးလीဆိုတော့ဒီဟိုကွန်ဘတ်တစ်ခုနဲ့ဆွဲမယ်ဆိုရင်တော့အဲတောင်းမှန်ကြောင်းအရင်ဖြတ်ပါဘွဲအဲ့လိုပေါ့နော်ဒါတော့ဆက်လို့ခက်မှန်းမဲ့ရတယ်ပုံညမ်းမဲ့ပုံညမ်းမဲ့ဆိုတော့ဖြတ်မှတ်တွေဆရာရှားလိုက်မယ်နော်ခု45ဒီဆွဲလို့ဒီဂရီတိုင်းလိုက်တော့အဲ့ဆိုနော်ဒီဂရီတိုင်းပြီးတော့45ဒီချဒီကစမယ်45ချမယ်အမှတ်ဖြတ်ဒီဆဲအမှတ်တစ်ခုဖြတ်ရမှာ45မှာအမှတ်တစ်ခုဖြတ်90မှာဖြတ်ဒီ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 မှာဖြတ်အဲ့လိုက်ဆက်လိုက်အော်တဂွန်ထွက်လိုက်နော်ဆွဲကြည့်အောင်လို့အော်တဂွန်ဘာစတန်နော်45ဒီဂရီဖြတ်အရင်ကြီးဆွဲနော်နော်တက်တက်လေးပုံမှန်လောက်ပဲဆွဲဆော့ဝိုင်းကိုတက်တက်လေးပဲဆွဲ
တ်တကုန်ဒီမှာတော့မရှိအမောဆရာတို့အလိုဝိုက်သွားလိုက်ရနော်ဒီမှာပေါ့ဒီကနေ45ဒီဂရီမှတ်လိုက်ပေါ့မှတ်ကြည့်45ဒီဂရီမှတ်ချလိုက်အမှတ်ပြီးတော့ဆဝိုင်းညနဲ့ထောက်ပြီးဆွဲသွားလိုက်ရနော်ဒီမှာ45ဒီဂရီမှတ်လိုက်မယ်နော်45ဒီဂရီကိုဒီမှာပေါ့နော် sorry ရပါလားအဲ့ဒါလေးကိုထောက်ချွန်လိုက်မှတ်ပေါ့နော်ထောက်ချွန်လိုက်ချောက်အချို့လိုက်ညိပါမလားအညိမဖြတ်တလားမဖြတ်ချလိုက်ပြအဲ့ဒီကောင်ပြန်ထောက်ပြချမ်းပြန်ဖြတ်ရတာတော့ပေါ့လားလို့မျိုးမလားတလားသူဖြတ်ချလိုက်ပြအဲ့ဒီကောင်ပြန်ထောက်ဒီမချမ်းပြန်ဖြတ်အဲ့လိုဖြတ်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 သွားလိုက်နောက်တော့ဘယ်တငယ်ရလိုက်မလဲနော်ကျပေါ်ဒီပေါ်ရမယ်နော်အဲ့ဒါကိုသူကအောက်တကွန်းကိုဘယ်နှခုလောက်ပတ်လို့ရလဲနော်ကြည့်ပါဦးအောက်ကောင်ပြောအဲ့လိုပဲရမယ်နော်နောက်ထပ် copy ဆွဲလိုက်မယ်ဆိုရင်နေမှာရနောက်ခုဆရာပုံကြည့်မှာနောက်ခုမရဘူးအဲ့မှာ gap ဖြစ်နော်နောက်ခုတော့ပဲရနောက်ခုကဆွဲလို့မရတော့နောက်ခုပဲဆွဲလိုက်နောက်ခုဆွဲရင်မရဘူးတော့ तू ကဘယ်လောက်ရှိလဲဆိုတော့ကြည့်အောင်ဒီ twin တော့ဘယ်လောက်ရှိလဲကြည့်ပါဦးဒီကောင်လေးဘယ်လောက်ရှိလဲပြလာချောင်းနည်းနည်းဆွေးနွေးကြည့်ဘယ်လောက်ရှိလဲ45လားဆရာ45တော့မဟုတ်တာအော်တိုကွန်ရဲ့ interior audio ရှင်းရှင်းဟိုက m minus 2အဲ့ဒါဟိုကပြန်စားပေါ့ဟုတ်တယ် sorry ဆရာ m minus 2ဆိုတော့6အမြောက်ဘိုင်းဒီ
အဲ့ဒါကိုရှင်းနဲ့ပြန်စားတော့135ဟုတ်လားဒီကောင်135ဒီကောင်135ဆိုတော့ဒီကောင်ဘယ်လောက်ဖြစ်မလဲနော်135ကိုရှင်းနဲ့ပြန်ပြောင်းမှတ်တယ်နော်တရား1080နော်6အမြောက် 180 180ဟုတ်ပြီဟုတ်တယ်ရှင်းနဲ့ကို135ဘာလာရလဲဒါ135စီရရစီရဟိုအင်တီရီယာအန်ကယ်ရီဟုတ်တယ်အဲ့တော့ဒီကောင်ဘလားတောင်းမှ100ဒါလေးကခေါင်းဆောင်ကြည့်နော်900ဟုတ်900စီရဒီပုံကိုဒီမှာထားလိုက်ရနော်ဘယ်မှာထိထိအဓိကနှစ်ခုထိလိုက်နှစ်ခုထိပြီအဲ့ဒီဒီအခုဆရာဝိုက်ထားတဲ့ကောင်ပေါ့အဲ့ဒီကောင်အပြည့်ရလားကြည့်နှစ်ခုပဲထည့်လို့ရတယ်ဘာလို့ထည့်လို့မရတော့ဟုတ်လားမလေးထည့်လို့မရတော့ဘူးခု90လောက်ထည့်လို့မရအဲ့ဒီကော translation မဟုတ်ဘူးပေါ့နော်အဲ့ဘယ်လိုရင်းလဲဆိုတော့ interior angle တော့အရင်လိုပဲဆောက်ရည်နော် interior angle တော့ regular regular autocon ပေါ့နော် interior angle regular autocon ဟောမဆိုင်မလို့ဒါပုံကတော့အရင်ကြီးမလှလဲရတယ်နော်ဒီကပုံချမ်းပဲ interior angle တော့ regular autocon ဒီ35ပေါ့ဒီဂရီပေါ့နော်အဲ့ဒါကိုဆရာ135ဆိုတော့360နဲ့စားလိုက်နော်နံမတော့နံမတော့ပေါ့လို့ပေါ့နော်အတော့ဘယ်လိုရရှိမှာစောင့်ကြည့်အောင်အဲ့တော့360ကိုတီးပြီးတော့35နဲ့စားလိုက်မယ်သူကအပြည့်ရရင်တော့ဒါပြတ်တယ်ဆိုရင်ဒါ taxation အပြတ်ဘူးဆိုရင်ဒါဆက်ပါဟို living in gap နော် living no gap နော်ဒါမှမဟုတ် living နဲ့ gap ကိုထွက်မယ်နော် gap ကိုထွက်ဒါမှမဟုတ် gap angle ဘယ်လောက်ထွက်လဲ360ကိုဆက်ပြောင်းမယ်35နဲ့စားလိုက်တော့2.67ရတယ် 2.6 ပေါ့နော်အဲ့လိုရအောင်ဆက်တော့ဆက်2.6ကြာတော့ဒါပါလဲဆိုတော့မဖြစ်နိုင်ဘူးเนาะဒါ2.6ရောအပြတ်မရဘူးတော့ဂပ်အငယ်ဘယ်လောက်ဟာဒီမှာဆိုကြောင်ဂပ်အငယ် for two polygon လောက်ဟာဆို60 degree ဟာနော်အဲ့တော့ when off ပါနှစ်ခုနဲ့ဆရာဘာလို့လေ့ရအောင်လဲနှစ်ခုတော့သုံးပုံမရအောင်ပေါ့နော် only 2 only 2 or 3နှစ်ခုတော့မဟုတ်နှစ်ခုဆိုရင်တော့မရအောင် only 2 octagon ပေါ့နော် regular octagon ပေါ့ regular octagon က when off it around the point နော်အတကုံနှစ်ခုတည်းနဲ့ပြစတယ်မပြည့်ဘူးနော်ဝင်တော့ဖက် around the point around the point around the angle around the point နော် point တစ်ခုကိုမပြည့်ဘူးပေါ့ဒါမှမဟုတ်လဲဝင်တော့ equal and this is degree ပေါ့နော် only two attempt ပဲဒါဆရာ reason ပဲဒါတော့နော်ဟုတ်ကြောင်းအတကုံTranslation of do not translate. La auto go do not translate. La auto goes do not translate. No. ဖြစ်နေအောင်မဟုတ်ဘူး
SSE ရတယ်ဆက်လိုက်အောင်ရလားအဆင်ပြေကြလားအားရမေးစရာရှိလဲရလားအားလုံးပုံလေးပုံလေးပဲတစ်ချက်နည်းနည်းကပ်ပုံရတယ်ရရတယ်ဒီလိုလေးစောင်းပြီးဆွဲပြီးတော့ကြံတဲ့ကောင်တွေနည်းနည်းလေးလုံးလေးပေါ့နော်တန်းလိုက်ဒီမှာလွတ်ဆက်လိုက်လွတ်တန်းပြီးတော့နည်းနည်းလေးဖြင်းဆွဲလိုက်ပါနော်ဒီပုံတော့ရအတက်ကတော့ရလားတက်ကတော့ရလားလင်းတို့ဝင်ရလားရတယ်ဆရာပုံလေးနဲ့ပြင်ပြင်ဆွဲနေတော့မဆက်ဘူးပြင်နေပုံဆွဲနေနေခက်ပုံဆွဲနေခက်နှစ်ပုံထိထိဖို့တော်တော်ခက်ဒီဘက်ကလိုက်ဟိုဘက်ကမလာတော့နှစ်ပုံကညီဖို့ရတယ်တကယ်နှစ်ခုဆွဲပြီးတော့ကွန်တက်ကိုဒီလိုထိလိုက်တော့နော်အဲ့လိုထိလိုက်ရပါလားမင်းကိုရလားနေတို့မြန်ရလားဟုတ်ကဲ့ရတယ်ခွေးရပါစေချူချူတက်လျာဆန်ဟုတ်ရပါစေရပါတယ်ကောင်းခံရလားအစ်ထက်အေးသမီးလုံးလုံးဟုတ်ရပါစေဟုတ်ရရစေလုံးလုံးရလားဟုတ်ဆရာနေတို့အောင်စလိုက်တို့သင်ပြလာရလားဟုတ်ရရစေဟုတ်ရပါစေဒီကောင်ဆက်ကြည့်အောင် transition လုပ်ဖို့ဆိုရင်ဥမာ square တစ်ခုထပ်လို့တာပေါ့ဘာပေါ့လားမှားလေဘယ်လိုအလုပ်လုပ်ဆက်လို့ transition ဆိုမှဆိုဘာလုပ်လဲ2 regular octagon and 1 square ပေါ့ဟုတ်လား2 regular octagon and 1 square ပေါ့ဥမာကြည့်ပေါ့မှားလေ1 square လို့ပြောလို့ရတယ်အဲဆိုရဒီဘက်ချမ်းမှာလာတာဖြစ်တာဆိုဖြစ်လိုက်ရတယ်မှားလေဒီဘက်ချမ်းလည်းအဲ့လိုလာပါလေအဲ့မှာတော့တာပါဒီဘက်ချမ်းနော်ဟုတ်တယ်လားဘူးတော့မရသေးဘူးနော် only ဆိုတော့မရဘူး only two regular octagon နဲ့တော့ when not fit around the point တစ်ခုတိစားလို့မရဘူးထို့ကြောင့် regular octagon ကနှုတ်တက်စေ only ပါနော်သူပါမယ်ဆိုတော့အမေဘတ်တော့ဆိုတော့ regular octagon two regular octagon and one square translate လို့ရနော် where translate အမေ translation shape ပုံပေါ်လို့ရနော अभी वाई ला दू जान नहीं ले सन्ने में तुरी भी ताते ना अपे देसों सकों शार है ना जान नहीं है सोने सकों शार है ना अली आमे ना ओके कैसे आओ ने मैं बीजी जी आ बीया अली गाउं ठपी ना အဲ့တော့ဒီမှာလေပတန်လောက်ကြည့်မယ် is a possible to you know pattern width octagonal နဲ့ square နဲ့ leave no gap ကမ်းမရှိအောင်မလုပ်မလဲဒါတော့ဆရာတို့ပုံဆွဲဆိုရင်တော့ခုနကပုံပြန်ဆွဲပေါ့ဟုတ်ဆရာနံပါတ်ပြီးတော့ဆရာ skip တော့နော်ကြောက်တော့ခုနကပုံပြန်ဆွဲပြီးဆရာဘာထည့်ရမလဲ octagon နဲ့ square နဲ့ဆို octagon ပတန်ခု square ပတန်ခုနဲ့ကြောက်ပါဖြစ်ပြအောင်လို့ leaving no gap ပြအောင်လို့ကမ်းမရှိအောင် octagon ပတန်ခု square ပတန်ခုထည့်ရမယ်
ောကြည့်ပါခုနပုံလေးမှာအော်တိုကမန္တကုစကပ်ပနကုအော်တိုကုသုံးခုလားအော်တိုကုနှစ်ခုလားစကွဲတစ်ခုလားစကွဲနှစ်ခုလားအော်တိုကုတစ်ခုလားဘယ်လိုထည့်လိုက်ရတော့ပေါင်းပြလားနည်းနည်းလေးဆွေးနွေးကြည့်ပါဒီကိုဆရာကြော်လိုက်မယ်နော်မဆွဲတော့ဘူးတော်ပြီခဏခဏပုံလေးဆွဲနေအထက်octagon na khu ne square de ko na octagon na khu so 1 octagon 2 octagon ne 1 square tie and da le bo no leave no gap da le bo da mo only ba le ya no sai de wa bo no 2 octagon ne tie and 1 square tie where fit around a point leaving no gap da la ai de chang yi pe lan ya taw bi no sia da a lo na le da 3ab na le me ma sia taw taw chain pou lo နော်3တော့ကောင်းအောင်ဆွဲလိုက်မယ်ဗျ။ဘီကြတော့အဲစကွဲထည့်လိုက်ပေါ့။သဘောနားလည်ရတယ်။နော်။ရမလားအားလုံးရမလား။အားပြဿနာမဟုတ်ဘူးနော်။အဓိကကမင်းတို့နားလည်ဆိုရတယ်။နော်။ပုံစံတိုင်းတွေ့မဲ့အတူတူတော့ပုံစံရထက်နေရဆိုတော့ဆရာတို့ကကြောက်မှာပေါ့နော်။ဆယ်ဖရက်ရှင်မှာတော်တော်ကြောက်ခဲ့တယ်။ဖရက်ရှင်ကလည်းတအားပြစ်မှုပေါ့။ဒါလည်းထိုင်ဆုံး။အဲဒီကောင်းကြီးကြည့်အောင်ဆရာတို့ဒီပုံနေမဆွဲတော့ဘူးเนาะဒီပုံနေတော့သိရှိရမှာလုံးလို့ရမှာဒါလေးဆိုဒီမှာဒီလိုလုပ်ပါเนาะအမေเนาะဒီကောင်လည်းအဲ့လိုပါเนาะအဲ့လိုဘာမှလည်းမခက်ပါဘူးဒါလေးရလွယ်လေးဒီကတော့သူတို့ကခုဆက်ရတယ်မှာ low gap မရှိဘူး။ဒါဆိုရတယ်။အဲ့လိုဆိုရတယ်။အမေနည်းနည်းကြည့်မကောင်းတော့ဆရာတို့ကအဲ့လိုတွေဆက်ဆွဲပစ်လိုက်တာ။လာပါဦး။နော်။ဒါဟိုအပုံပဲ။နော်။တိုက်လို့ဆွဲလို့ရတယ်ဒီပုံလေးပဲ။ဆွဆွဲနေဆွဲ။ဆွဲနေဒီကောင်ကိုထပ်ဖြည့်နေဖြည့်။ဘယ်လိုဆွဲခေါမလဲ။ไทเซตดอกอีจอเลยเนาะโอเค explain why any square where does like ยาล่ะสแควร์บาผิดๆตะเซ็ดผิดล่ะอารมณ์เสียหาชีอารมณ์กวดดีผิดล่ะสแควร์สแควร์เลขูบ่มาล่ะ360นี่อะเบสสแควร์มะสู่ชี้ๆตะเตบ่เนาะอารมณ์บ่รู้เลยตัวตะเซ็ดสิลงเลยอ่ะ any square เนาะ where does like explain in shanghai นะ show you are walking เนี่ย explanation ลงไปปုံเสร็จปုံนี้တဘောလောက်ဆွဲလိုက်ပေါ့ဒီမှာ square တော့မပါဘူးเนาะပေါ့ကို square ပုံလေးဒီလိုလေး၄ပုံဆွဲလိုက်ပေါ့တော်ပြီ၄ပုံလို့တော်ပြီဒါဆိုเนาะဆရာတို့ square လေးပုံဆွဲလိုက်မယ်ဒါပုံဒီတော့90 90 90အဲ့တော့ only ဘယ်လောက်လဲ4 only 4 square where fit around a point leaving no gap ပေါ့ရမလားဆိုကြောင် any square where test fit เนาะဘာလို့ဖြည့်ပြတော့เนาะပေါ့ကိုပဲခေါင်းထည့်လိုက်တော့ချိန်ပုတ်တယ်ဆက်မတူရတော့နော်ဘဂူလာတန်ဆိုင်ရှိတ်အားသားရတာဘယ်လိုအများကြီးဆွဲရပုံကဆွဲခိုင်းတော့ပုံတော့မဆွဲခိုင်းတော့ walking လုပ်ခိုင်းတယ်နော်တော်သေးရပုံမဆွဲခိုင်းအဲ့တော့ regular tan shake shake is called a digagon နဲ့ digagon when not translate why regular digagon ဆိုတော့ဆက်လို့ပုံချမ်းလေးလည်းမဆွဲလို့ရအောင် digagon interior ငယ်ဘယ်လောက်ရှိလဲပြော i'm လောက်ရှိလဲဒီဆောက်ထောက်တက်လိုက်အဲ့ဆောက်ထဲမှာပဲတက်လိုက်တော့အောက်မှာနော်ဒီဆောက်ဘေးနားလေးမှာပဲအချမ်းဆွဲလိုက်ပုံလေး၄ပုံဆွဲလိုက်တော်ပြီနော်ဘယ်ဝင်လာမှာတော့အချမ်းလေးဆွဲတော့ပြီဘယ်လောက်ပဲနော်နံပါတ်2ဆိုလာပဲဆွဲကဲပြောဒီကောင်ဘယ်လောက်ရှိလဲ i ဤရှာပြီး i ရှာလဲရတယ်ဒါမှမဟုတ် 144 ရှိဘယ်လောက်ရလဲ144ရဟုတ်လား144ရတယ်တိတိပါအောင်အားလုံးတိတိပါအောင်ဤကနေပတ်ပြီးတော့ i ထုတ်လဲရတယ်နော်ဤက36ရရစီဤကဘယ်လောက်လဲ30ပေါ့360ပါဟင်အမ်ပေါ့ဒီရ36အဲ့ဒါ i ပြန်တော့အဲ့လိုလည်းရဒါမှမဟုတ် s ရပြီးတော့လည်းရဒီလိုရှာလဲဒါ i ရစီတယ် sorry ဒီလိုရှာလဲ i အဲ့လိုမရှာဘဲနဲ့ s ကိုရှာမယ် s equal to m i net 2အမြောက် y d အခုဆိုဘယ်လောက်လဲ s ကဘယ်လောက်ဖြစ်မလဲအဲ38.8ပေါ့180ကို8နဲ့မြောက် 1440 ရလားအဲ့ဒီကောင်ကို i equal to ဆိုရင် s y n ပေါ့ regular ပါနော် regular ဖြစ်မှစားလို့ရမှာ regular ဖြစ်ရင်စားလို့ရဘူးဘလောက်လဲစားတော့144ပေါ့တ
တနည်းနည်းရှိတယ်ကြက်လို့ရှာပါအဓိကအားရရင်ဆရာရအဲ့တော့144နဲ့စားလိုက်ပြီနော်အဲ့တော့140ဟုတ်ဆိုတော့360ကိုတီးပြီးတော့144နဲ့စားလိုက်ပြီလောက်လည်းပြောဘယ်ပါ့နခုခွဲပဲရအဲ့ဒါဆက်လို့နော် 2.5 ဘာပဲရမလဲ 2.5 အဲပေါ်လီဂွန်ပေါ့အဆက်ကတော့ 2.5 ဒီကောင်ပေါ့နော်အဲ့တော့နခုနဲ့လုံးလို့မရဘူး3ဆိုလဲကြော်သွားပြီနော်အဲ့တော့ only 2ဒီကောင် were not fit around a point အဲ့တော့ဘာလို့လဲ gap angle ဘယ်လောက်ရှိလဲ2မြောင်း144 360တဲ့ကနှုတ်မယ်2မြောင်း144ဘယ်လောက်ရလဲ72ဟုတ်ပြီ72 gap ဖြစ်နေပြီအဲ့ဒါမှဆရာကြီးမှာဒီကောင်ဒီလိုဒီကောင်မှာဒီကောင်တစ်ခုရှိမယ်ဒီမှာလည်းဒီကောင်တစ်ခုရှိနေမှာပေါ့နော်နည်းနည်းလေးပြပြလေးတော့ဒီကောင်ဒါကနော်ဒီကကောနော်ဒီမှာလဲဒီကကောအခုရှိနေတယ်အဲအဲ့လိုမျိုးပေါ့ဒီကောင်ကဘယ်လောက်လဲဆိုတော့144ရလားဒီဘက်ကောင်ကလဲ144ဒီကောင်ကဘယ်လောက်လဲ72ဆိုတော့တက်ပါပဲရအဲတော်ပြီ72ဆိုတော့အင်တီရီယာအင်ဂယ်မှာ72ရှိရကောင်ရှိလားချက်ကြည့်ကြည့်ပြောအင်တီရီယာအင်ဂယ်မှာ72ရှိရကောင်ရှိလား72ဒီဂရီအင်တီရီယာအင်ဂယ်ရှိရinterior မှာမရှိဘူးဆရာ exterior မှာရှိတယ်ပြပါရှင်နော် interior မရအဲ့တော့တက်ထွက်လို့မရတော့ regular ပေါ့နော် regular ရှိတ်မရတော့ဒီလို triangle ကြီးပိတ်ချရင်တော့ရတယ်နော် regular ရှိတ်တော့မရတော့ regular octagon regular decagon regular pentagon ထည့်လို့မရတဲ့လားထက်ကြည့်တာနော်မရတော့ဒါဆိုဒီတိုင်းမထားနိုင်ဘူး only ကလည်းအကျန်းဆွဲနေဆွဲဆွဲလည်းရတယ် gamma angle ရှိရကွယ်ဒီကောင်က gamma angle ပေါ်နေတဲ့အတွက်တကကောဝဲနော်တက်စလိတ်ပေါ့ဒါလေးကိုဒီမှာထည့်လိုက်ပေါ့တော့တော်ပြီဆရာကြီးဆောင်းတော့မှာကြီးလဲတော့နော်ဉာဏ်လေးပြီးသွားအောင်ဒါကြီးကအားလုံးနားလဲပါအဲ့ဒီဘောလေးနားလည်တာအလုံးရလားနော်ဒါလေးကမင်းတို့တက်တိုင်ရပါဘာမှတက်တာမရှိအေးစေးပဲအေးရအေးကြောင့်ကဲဆက်နံပါတ်2လေးတောင်းမယ်နော်ပုံစံလေးတောင်းဒါတပိုင်းပြီးသွားပြီဒါ transition ပိုင်းပြီးပြီဒါတပိုင်းပြီးမှလိုက်နော် transition ကိုအဲ့လိုထားတယ်ပေါ့နော် transition ပြီးရင်ဆက်ပါဒီတိုင်းပိုင်းတောင်းမယ်ဆိုတော့ transformation problem ပေါ့နော်ဒီ triangle တွေဆက်လို့နေရာလဲမယ်ပေါ့ palette တွေမောက်ခုံတွေ rotation တွေလဲမယ်ဒီကောင်ကိုဒီသတိကံကိုဆိုတော့90 degree လဲမယ်အဲ90 degree လဲမယ်ပေါ့နော်ဒီကောင်ကို90ကုန်ပြောင်း90တွေပေါင်း90တွေပေါင်း90တွေပေါင်းပေါ့ဒီကောင်ကဒီလိုမျိုးထောင်ရင်ထောင်ပါပေါ့เนาะဒီမှာ90 degree လာတော့ plus ဖြစ်ပါမယ်เนาะတော့ area အလိုပါပေါ့เนาะ okay အဲ့ဒီမြောက်ရင်ဆက်လို့ column border ရင်ကြည့်ရမယ်เนาะ okay အခုဆရာဆွဲတဲ့ပုံကိုလိုက်ပြီးတော့စဉ်းစားကြည့်ပါเนาะ column border ဘယ်လားဖြစ်လဲအဲ့ဒါမှချက်ကြည့်ရအောင်နော် move the original object to the account ကို straight to hobby เนาะအဲ့ပုံစံတန်းကြည့်လိုက်ချုပ်တယ်ဒါရရှင်းနေကြတယ်เนาะမင်းတို့ဒီကောင်ကြီးအဲ့တော့ကြည့်အောင်ဆိုတော့ဒီကောင်က movement လုပ် drag เนาะ translation လုပ်လို့ခေါ်မှာစเนาะဒါ translation မှာကျတော့နှစ်ခုရှိနေ vertical translation နဲ့ horizontal translation ပေါ့เนาะဒီတိုင်းပဲပြောလိုက်เนาะဒါလေးကပုံလို့ကြည့်ပြီးဆရာကိုဆွဲမှာဆိုအဲ့တော့ဒီဘွားကောင်ကဆိုအဲ့ sign ယူတယ်ဆိုတော့ပြောပါလဲဆိုတော့ horizontal translation အမှတ်တွေအားလုံးကိုသုံးွှင့်မယ်အမှတ်တွေအားလုံးကို vertical ရာထူတက်မယ်နော်အဲ့ဒါဒီကောင်လေးကိုဆရာပြောခင်မှာဒါလေးကိုကြည့်အောင်ဒီတိုင်းွှင့်အဲ့တော့ဒီ match ထားလိုက်မယ်အိမ်မှာဟုတ်ပြီအိမ်မှာကိုဆရာွှင့်မယ်ဘယ်လိုွှင့်မလဲ horizontal line
plus 3 batch ရှိမယ်ဆိုတော့ဘယ် batch ညာ batch ချမ်းပေါ့ညာ batch ချမ်းကို3တိုးမယ်ဒီကနေ1 2 3တယောက်သွားပြီနော်ပြီးတော့ဗါလဲအပေါ်ဘက်ကို2တက်မယ်အခုတယောက်သွားပြီဒီကနေ1 2တက်မယ်တယောက်သွားမယ်အဲ့တော့ A ဆက်ဘက်ကဘယ်ရှိပါမလဲ translation of the A ရတယ်မဟုတ်ပါဘူး 3,2 အားလုံးနားလည်လားနားလည်လေးပဲအားမကဘူးနော်အတမကိုကန်ရွှေ့လေရတယ်အမောစိတ်ချရအောင်နှစ်မှတ်သုံးမှတ်လောက်ရွှေ့လေရတဲ့ဘောပေါ့နော်အဲ့တော့ဆရာဒီမက်ကိုစားရှင်မယ်အခုဒီမက်ကိုဒီစားထားလိုက်ဒီမက်လေးကိုဒီမက်ကိုပဲဆရာစားပိုင်တယ်နော်အပြောကြည့်ပါအောင်ဆရာ transition ရွှေ့ပါတဲ့သုံးဆိုတော့အပေါင်းသုံးဖြစ်တဲ့တော့ပါလေ x ဝင်ရိုးတိုင်းသုံးရွှေ့လာမယ်တင်းနေသုံးပြောက်သွားမယ်အမှတ်လေးရဒီ triangle လေးတယောက်သွားမယ်မြင်လားမသိဘူးအားလုံးအမှတ်တွေအားလုံးဒီအမှတ်တွေနော်ဒီအမှတ်တွေရောဒီနားအမှတ်တွေရောဒီနားအမှတ်တွေရောအကုန်လုံးပွိုင်းနဲ့အားလုံးကို၃ပေါင်းချတိုင်းတော့သူရွှေ့သွားလိုက်။နော်ဆရာနည်းနည်းလေးပေါင်းသေးတယ်။ 3-2 ပေါ့ဟာလို့ပေါ့။ဒီမက်ကိုလည်း၃ရှင်းမယ်1 2 3ဒီမက်ကိုလည်း၃ရှင်းမယ်1 2 3အားလုံးကတော့၃ရှင်းလိုက်။တမက်ကိုကင်ရတယ်နော်။ဘာဖြစ်စားပဲတက်မလို့အပေါ်နှစ်တက်မယ်။ညာနေကင်မယ်1 2ဆိုတော့ဒီ triangle ရပြရပါမယ်ဒီကောင်အပေါ်လေးရပါမယ်။ထိတ်ဆုံးမှတ်လေးနော်။ကိုကထိတ်ဆုံးကိုကင်ထားရဲဆိုရင်ထိတ်ဆုံးကိုဆွဲ။ကိုကဒီအောက်ကိုကင်ထားရဲဆိုရင်အောက်ကဆဆွဲပေါ့။အောက်ကိုင်းမရှိရဆိုရင်1 2 3 1 2ဒီမှာအောက်ချင်ရှိတယ်အဲ့လိုတဘောပေါ့ဒီတစ်ဘက်ကကိုင်းမရှိရဆိုရင်1 2 3 1 2ဒါတို့တော့ဒီမှာရှိနေပေါ့ဘာပါလားမသိအဲ့ဒီပုံလေးကိုဆရာပြောလို့လေ transition ရွှေ့မယ်3,2ဆိုရင်ဒီကောင်လေးကဒီကနေရွှေ့သွားတယ်1 2 3 1 2ဆိုတော့ပြောင်းအောင်1 2 3 1 2ဆိုတော့ထည့်အောင်ဒီပုံလေးတယောက်သွားဒါက A ရွှေ့တယ်အဲ့လေနော်ပါကြီးဟောပါလားအဲ့လိုလေနည်းနည်းလေးရွှေ့ကြည့်ပြပါလားဆက်ဒီပုံလေးဆွဲပေးဒီပုံမကြည့်နဲ့ဒီပုံမကြည့်နဲ့ဒီပုံမကြည့်ဘဲနဲ့အိဇမ်မဲလုပ်ပေးနော်အိဇမ်မဲအရေးကြီးတယ်ဒါဒီပုံဒီဒီလေးဆွဲပြီးဆက်ကိုရွှေ့ကြည့်ပါလားဒါလေးဆရာမပြောဒီစီဒီရွှေ့ကြည့်ပေးနော် B တိုင်းဆိုရင်ဒီမက်ကိုကင်ဒါပဲကင်နော်နှစ်ရွှေ့ဒီနှစ် -1 ရွှေ့အောက်ကိုချတော့တရားအောင်ပါပေါ့ဟောပါလားအဲ့ဒီတော့တဘောလုံးကြီးကဘေးတိုက်ကိုအပေါင်းနှစ်ယူနစ်ရွှေ့တယ်အောက်တိုင်းကိုတစ်ယူနစ်ရွှေ့တယ်ပေါ့နော်အဲ့တော့စာရှေးရေးခြင်းလည်းဆိုတော့ရေးလို့ရတယ်နော်စာရှေးဝါသနာပါတဲ့သူတွေကနော်စာရှေးရေးခြင်းလည်းဆိုရင်ဒီမှာရေးလို့ရနော် this shape ပေါ့နော် the triangle shape ပေါ့ given shape given shape is a translation of left ပေါ့ဒါမှလည်း positive ပေါ့နော် positive 3 unit and the vertical translation of positive 2 unit နော်စာရှေးရေးလိုက်ပုံမဲဆွဲရအောင်နော်ပုံမဲဆွဲပါရဒီပုံလေးပြန်ဆွဲပြီးအောက်ကိုမကြည့်နဲ့နော်အောက်ကိုလေးဆွဲကြည့်ပြောဖို့ကောင်းတယ်အဲ့ဆွဲကြည့်ကင်မရွှေ့ထိတ်ကိုကင်ရသွားထိတ်ကိုကင်နော်ဒီကကင်ရသွားဒါကိုကင်တိုင်းမှတ်ထားအောင်ဟာထိတ်ကိုပဲကင်နေဆိုရင်ထိတ်ကိုပဲအကုန်လုံးကင်ပြီးတော့ပုံတိုင်းအားလုံးရွှေ့ချလိုက်ဟိုကဒီအောက်ကင်နေတယ်ဆိုရင်ဒီအောက်ဆုံးလေးကင်နေတယ်အောက်ဆုံးလေးကင်ဒီဘက်ဒေါင်းဆုံးကင်နေတယ်ဆိုရင်ဒေါင်းဆုံးကင်ကိုကင်နေတဲ့ကင်ကိုကင်ပြီးတော့တုံးယူနေရွှေ့အပေါ်တက်အလုပ်လုပ်ပေါ့နော် movement လုပ်ပေါ့အဲ့ဒါမှလည်းမင်းတို့ကဆွဲလို့ရမှာဒီလိုမျိုးရှိမှာဒီကောင်အောက်ရှိမယ်ဆိုဒီလိုရွှေ့အဲ့လိုဖြစ်မှာပါလေတော့ဒီပုံလေးဆွဲပြီးဆရာကိုပြကြည့်เนาะမနေ့ကဇီဟာပေးထားပြီเนาะအဲ့တော့ဟိုအကြီးမှဆွဲလဲရတယ်ဒါမှမဟုတ်ဇီဟာအသေးမှဆွဲလဲရတယ်เนาะ
ရလားစင်မကြလားဘုံလေးကင်ရွှေရလားဆရာဟိုကပြတ်နေလို့ဝက်ကန်ကအလိုက်မလာလိုက်နေဆိုတော့အမပုံကြီးရလို့ဖြစ်နေရုပ်ကြီးရဒါအားကြီးဟိုလင်းထိန်နေပုံကိုကြည့်ရတော့လန့် resolution နေအားကြီးများလျှော့လဲမြတ်အားကြီးတောက်ချင်းဖြစ်နေအဲ့လိုရုပ်ထွက်ဒီနေရာကမကနေသွားဝယ်ပြေးလွားဦးရှင်အောင်မင်းပြန်ရအောင်လားဦးဇုံနဲ့မှာအဲ့လားဆင်မကြလားဆရာပုံလေးပို့ပေးပါအောင်လောက်၃လရောက်ဆိုမဆိုးပါအောင်ပို့လိုက်မယ်နော်ဘာဘီကြောက်တယ်ပုံရောက်တယ်ကြည့်လိုက်မယ်ဟာလေအဲ့တော့လွယ်ရောလားနောက်ပိုင်းနေရာဆိုတော့သိမခက်တော့ဘူးတလားဟောလည်းမသိဘင်းတို့ပဲညင်မြင့်ပါတစ်စင်မြင့်ပါဟုတ်ပြီတက္ကသိုလ်ပို့တယ်တက္ကသိုလ်ကြည့်လိုက်မယ်သားဟိုကဒါဒါဆရာမနေ့ကပို့တော့ထုတ်တာလားဟုတ်လားတက်တော့ဟုတ်တယ်ဆရာဟုတ်ဟုတ်ကဲ့ဟုတ်ကဲ့အစ်မပြလားထင်းဘလို့လဲပုံနေထားထင်းလားအရင်မထင်းလားပုံမှန်မဲလားအဲအရင်တော့မထင်းပုံမှန်မဲဒါပေမဲ့အဲ့ဒါဆွဲလို့ကောင်းတယ်ဆရာအရင်မထင်းတော့အေးမဟုတ်ဘူးဆရာအဲ့ထင်းတော့လို့ထင်းတာဒါပေမဲ့အရင်မိန်သွားရင်လည်းမင်းတို့တက်ပြဿနာရှိအဲမြင်တော့မြင်ရတယ်ဆရာအနေတော့ပဲအရင်မထင်းအရင်ရောအဲ့မဆရာဒေါတော့လောက်တာလေဒေါတော့ကမှကာလာကိုဆရာအဲ့အဲ gray ချေလာလိုက်တာ။အလား gray နဲ့ပါ။မိကိုရောင်နဲ့တော်တော်လဲဆိုတော့အလားပြီးသွားအောင်။အသိမထင်းတော့။ဒီမှာဟုတ်တယ်ဆရာ။ဆွဲလို့ကောင်းတယ်ဆရာ။အမောဆရာအဲ 1 cm လောက်လုံးလုံးပြလိုက်။နော် 1 cm လောက်အဲ့တိုင်းလေးထားပြီလေ။ 1 cm တော့ဆင်ပြေပါလေ။နော်ပုံရမ်းမထင်းဘူးဆိုတာ 1 cm ။ဒါလေးကဆွဲလို့ကောင်း။ဒါတော့ပုံကတိတိလေး။နော်။ဘယ်လိုမျိုးကြီးกว่าဆရာတို့ဘယ်လို cup ကိုကြည့်ပြီးတော့အမှတ်ယူရမှာမဟုတ်ဘူး။ဘောပေါ့ဒီဒီပါဆက်လို့အဲထားပါတော့ y equal to 2x + 1ဆိုလိုမျိုးပေါ့နော် 2x + 1ဆိုလိုမျိုးပေါ့အဲဒါကိုကြည့်ပြီးတော့ဖြတ်မှတ်တွေကိုဆရာလိုက်ရှာအောင်လေဘလောက်ကောင်မှာဘလောက်လိုက်ရှာအောင်အဲ့လိုမဟုတ်တဲ့အတွက်ဆရာတို့ကပုံချမ်းပဲဆိုတော့အဆင်ပြေတယ်နော်ဒါပေမဲ့အတန်းကြီးတော့မရအတန်းကြီးရင်ဆရာတို့ကောင်မှာ10 question ရှိမှရဒီထဲမှာလေ 0.2 mm ပေါ့2 mm gap ပဲရ2 mm gap တစ်စိတ်ကို 0.2 cm အစိတ်တစ်တိလေး10 question ရှိ0 ကနေ 1 အထိကို 10 ခွက်ရှိအဲ့ဒါမှရအတန်းကြီးတိုင်းပေါ့ A O level ရအောင်ပေါ့နော် 8 ခွက်မှရဒါကူက IG ဆိုတော့ဟိုဟာဆိုတော့ free ဆိုတော့ A A အကြောင်းပဲကဲအဲ့တော့ဒီပုတ်လေးကင်ပြီးတော့ကြည့်ကြည့်ပါဒါပါလဲမသိပြည့်တယ်နော်တစ်ချက်ကြည့်ကြည့်နော် example worker example 2အဲ့ရုပ်ရည်လည်းစိုးသွမ်းနေနောက်တစ်ပိတ်နေချားကြည့်ပြန်ချောင်းလောက်I can show shake A on a chronic grip. One corner of the shake A is make map with a red cross. No, so we shake A is up down. No, 0.1. No, leave the image shape. She reflect shake A in the line is equal to 4. Reflect. No, reflect. Reflect. A is equal to 4. So what is that? Now man, look at that. No, the line is reflect line. Reflection line, reflect line look on, no? Reflect line about it. We don't know, sorry. It's good to fall with you. I think I'm going to have the bottom video. The house is going to use the DM. The mess on you, the Zay Kwan, the mother Zay. The gong on the Zay Win, the man the Zay. Oh, down is only a don't get it, so it's my don't go up. No? I'll tell you, gong on the DD, so it's DD. The gong on the gong. The other gong shall select.ဘာလာမြရလားနော်ပုံနေရတော့လာမလားနော်ပြီးတော့60 degree rotate နော် rotate လဲ60 degree AB ဒါ C ဖြစ်မယ်ဒါ C ဒါ C sorry ဆရာ C ကိုဖတ်လိုက် C shake က reflect reflection ရွှဲပါနော် reflection လွယ်ဒါ C shake အပေါ်မှာ60 degree clockwise နော် about that
4.1 data แล้ว4.1 เปลี่ยนเอาเสียงเหี่ยวได้เปลี่ยนเลยเจนได้ดูดิเหรอได้ป่าวได้อ่ะเลนโตวินโดเลนโตวินเลนโตอองอองกองแค่ชูชูได้ป่าวเลนโตเนี่ยลงๆบาเมกโกโกเปลี่ยนเอาเสียงเจนได้เลยเจียวตรงนี้จริงๆ ครับพี่นี่ตัวเองปู่เลยชัดดีเนาะตาไปซะเสียไปซะได้มาไปดูก่อนเดี๋ยวจะรู้อยู่เนาะไม่เสียดีเสียเอาล่ะไม่เสียดีกูล่ะเอาล่ะไม่เสียดีกูล่ะชี้เสียซะว่าเสีย5.5เราไม่เสียดีกูล่ะเราได้เนี่ย เอาเอาละดีบงเลยอ่ะเนาะจ้ะโรเตชั่นเต็มเนาะโรเตชั่นเออ 90 degree clockwise about the point 4.1 ก็ถอดพี่รอดีกองก็โรเตท 90 degree เนี่ยมา clockwise ဆိုတော့นายละแต่ใต้เออดีกองก็ดีโลนี้แลชะล่ะครับดีเวเชนออกแลชะล่ะจ้ะล่ะ
ချက်ကြည့်စီနော်ဒီမှာဒီကောင်ကိုလဲနော်ဒီအမှတ်လေးကြည့်နော်ဒီမှာ distance နေဦးကြည့်ဘယ်လောက်ဝေးလဲပေါ့နော် distance နေကြည့်အဲ့ဒီကောင်လေးကိုဆိုလုံပုတ်မှာပေါ့နော်ဒီကောင်လေးကို60 degree လိုလဲချလာနားရောက်ဒီကောင်က60 degree ဆိုတော့နော်ထောက်မှန်ကြအောင်လို့ဒီ map ကို60 degree လောက်လောက်ပေါ့နော်အဲ့ကောင်တွေကဒီကိုရောက်မယ်ဒီကောင်တွေကဒီရောက်မယ်အဲ့လိုမျိုးပေါ့နော်ဒီကောင်တွေကဒီရောက်နော်အဲ့လိုမျိုးလဲချလိုက်မယ်တဘောပေါ့4.1ကို about the point နော်အဲ့ဆော်ရက်ကိုလဲဆွဲလိုက်ရနော်ဆရာဆော်ရက်ကိုလဲလိုက်ဆော်ရက်ကိုလဲပြီးတော့ဆွဲလိုက်မယ်ဆော်ရက်ကိုလဲလို့မရဘူးဒီမှာနော်အဲ့ဒီမှာကြည့်ပါနော်ဒီမှာဆရာကြည့်4.1ကိုထောက်လိုက်တယ်ဒီမှာ1 unit ဒီမှာ1 unit ဝေးတယ်ဟုတ်ပါတော့ထောက်မယ်နော်ထောက်မယ်လေနည်းနည်းကြည့်အောင်ဆရာနည်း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 ကြည့်ပေးပါအဲ့လိုဗီဒီယိုလေးဖွင့်ပြီးတစ်ချက်ကြည့်ပေးပါအဲ့ line ကြမှာဆိုကြလားနည်းခတ်လို့ဒီကောင်ဒီရှင်းကြလားစင်ပြီလားမှန်လေဒီကောင်လေးကဒီမှာ60 degree ထောက်မယ်ဆိုတော့လိုလဲပါလေလိုလဲချလာမှာညီတို့ကဆွဲကင်ပြီးတော့ဒီလိုလှည့်ချလိုက်60 degree တော့လားနော်အဲဘယ်လိုပြောရမလဲဆရာမြင်အောင်ခဏလေးပုံနဲ့ပုံတော့ရှင်းဆွဲပြပေးမယ်ဘယ်မြောင်ပြရင်ကောင်းမလဲဆိုတော့ပုံလှည့်ပြီးတော့ဆွဲလို့ရတယ်မှာ60ဒီမှာလှည့်လို့ရဒီဘောဆရာကိုလဲမှာပေါ့အဲဒီဘောလို့လဲလိုက်မှာဆရာတို့တိတ်လက်လို့ရအောင်ကြည့်အောင်ခဏလေး60 degree လေပေါ်ရလားတွေ့ပုံဘာလေပေါ်တက်လားအဆရာလို့လဲတာလေဒီလိုချက်ကြည့်အောင်စပရင်အောင်ချက်ကြည့်အောင်ဆရာလဲလိုက်တာရလားနားလဲလားမသိဘူးလို့လဲလိုက်တာဒီဟိုမှာမရဖြစ်တာမသိဘူးနော်ဒီကောင်ကိုဆရာတို့ဆွဲလက်ဒီလိုလိုထောင်ပြီးရဆရာတို့ close ဆိုင်နော်နားရတဲ့တန်တိုင်း60ထက်လိုက်အမတ်ကိုဆက်ထက်ကြည့်လိုက်အမတ်ကထက်လို့မရငါကြည့်ဘယ်လိုလုပ်အောင်နေအောင်တောက်ပြီးတော့ဘွယ်ဆွဲချလိုက်ရင် white box ကိုဆွဲလို့ရဟိုဒီမှာဒီကောင်ကထက်လိုက်မယ်ဆရာမကြည့်လိုမျိုးတက်လားဘာပါလဲအဲ့လိုလိုပဲအဲ့လိုကလားမဆရာဆွဲရတိတ်အားမရတော့ဟွာဟွာဆို white box ဆိုရော့ရော့ဆိုခေါက်ဆွဲလို့ဟွာအဲ့လိုတော့ဆရာပြပေးလို့ရမယ်နော်အဲ့လိုတော့ပြလို့မရအဲ့တက်တော့ပြလို့မရတော့ကဲနားမလဲဆရာကမေးတော့ထည့်ပဲမေးတော့ဒီကောင်ဆရာဖြတ်ပြီးတော့ကွာဒီဘောတင်ချလိုက်မယ်။အော်ဆိုရပြီလားမသိဘူး။အဲရပြီအဲ့လိုလိုရမယ်။အဲ့လားမသိဘူး။နော်အဲ့လိုဆွဲလိုက်ပေါ့။ဘလို့ဆွဲလဲဆိုတော့ဆရာပြမယ်နော်ဒါလေးခဏဖြတ်လိုက်မယ်။ဒီကောင်လေးတွေကိုဟိုတိတ်လိုက်မယ်ဆိုတော့ဒီနေရာလေးတွေကိုဒီကောင်အရင်ဆုံးပုံကိုဇီလိုဆွဲချလိုက်60 degree ဆွဲချလိုက်နော်ခောက်ကိုစောင်းပြီးတာကြည့်ပြီးတော့အကျန်းဆွဲလိုက်တော့နော်ဆောင်းကိုပေါ့လားအဲ့ဒီဖက်ဆောင်းကိုစောင်းလိုက်အဲ့တော့ဆောင်းပြီးဆွဲလိုက်တော့ဆက်လို့ရလိမ့်မယ်အဲ့လိုပုံထွက်လိမ့်မယ်ဟောဖက်ဆောင်းတော့ဆောင်းပြီးဆွဲလိုက်တော့အဲ့ကောင်ကိုဒုတိလိုက်ပြီးတင်မယ်ဒီမက်နော်ဒီမက် cross mark ကအဲ့မက်အဲ့မက်ကိုတင်မယ်ဒီကနေဒီလိုဆိုရင်တောင်းမှန်ကြရဆိုတော့ဒီကောင်ပေါ့60 degree ဟိုဒီလိုလဲလာမှာအောင်အဲ့တော့အဲ့မက်ကိုဆက်လို့ဖြတ်ပြီးတော့နော်ဆရာဆွဲလို့လာဆွဲလိုက်တော့နော်ဒီမက်လေးကိုဖြတ်ပြီးတော့ပြောရနေနေတော့အတိုင်းပတ်တယ်ဖိုက်ပေါ်ဖိုက်ပေါ်ဒီကောင်လေးဟောဒီကောင်လေးကိုဖြတ်ပြီးတော့ဒီဘောလာကောက်တယ်တော့လူမျိုးလေးဟုတ်လားပါလာအဲ့လိုကြီးပါလာဟုတ်လားဖြတ်ပြီးဒီဘောတင်ချတော့လူမျိုးဘောကောက်ကိုဖြတ်ပြီးတော့တင်လိုက်ပေါ့နော်အဲ့လိုပဲရတော့မယ်အဲ့ဒါမျိုးစီမူလာဒါတော့ပဲသူဖြတ်ပြီးတော့ဒီဘောတင်ချလိုက်ပေါ့ဒီမှာလေအဆက်အဆက်လေးကြည့်အဆက်လေးကြည့်အဲ့လိုမျိုးအဲ့ဒါနည်းနည်းတော့ကြကြည့်ပါဦး rotate ကောသူကတော့ပေါင်းဆွဲရတယ်နော်ဆရာတို့ကတော့ပေါင်းဆွဲလိုက်ရတယ်ဆွဲဆွဲလိုက်ရတယ်ဒါကဆရာ rotation ပေါ့နော် rotation ကအဲ့လောက်ပဲရပုံလက်ချလိုက်လက်ချပြီးတော့အဲ့ကောင်ဖြတ်ပြီးတော့တင်ချလိုက်ပြီးရောအဲ့လိုပဲတက်လိုက်တော့ okay okay မှန်တယ်တက်ကတော့မှန်တယ်နော်နည်းတော့အားပေါက်တယ်ပြောရတာ reflection ကလွယ်နော်သူကဒီကောင်ဒီလိုမျိုးဘက်ပြန်ပေါ့ဘက်ကိုဒီလိုမျိုးခေါင်းထွက်လာအဲ့ကောင်ပတ်ကြီးနဲ့ညက်ပြီးတော့ဒီလိုလို့ထိုးလိုက်ပေါ့စာကိုထိုးချလိုက်ပါဘောပေါ့လားเนาะ a secret to 4ပါလေ a secret to 4ဆို a 4ကိုခိုင်းချလိုက်ဒီကောင်ကိုအသေးထားပြီးတော့ဒီကောင်ကိုခောက်လိုက်ပေါ့အဲခောက်တဲ့ပုံလေးဆွဲခိုင်းခောက်တဲ့ပုံလေးမစိရမြင်အောင်ကြည့်ကြည့်ပြီးတော့ကောက်ကိုသာတုတ်ကြက်လိုက်တော့เนาะမစိရမြင်အောင်ကြည့်ပြီးလိုလာတယ်လိုလာတယ်ဒီလိုလာတယ်ပေါ့ခွဲအဲ့လိုသာဆွဲချလိုက်ဒါ C ပေါ့ဒါ B เนาะ A မဟုတ် B เนาะဒီကောင်က B ဒါပုံလေးပုံ၄၅ပုံလောက်ဆိုရင်တော့တော်တူစပြပါမယ်နော်
အမေဒါရှိအောင်ဆင်းနေကြတာအားလုံးအားကြလားကဲအဲ့တော့ပုံဆွဲတဲ့အပိုင်းဆိုတော့ဆွဲလိုက်တော့နော်ဆရာတော့အဲ့တော့ပြပေးနိုင်မယ်ကဲတော့ကြည့်အောင်ဒါလေးဆွဲပထမတာကိုင်းရွှေ့ဒီပုံတဲ့အောင်ကိုင်းပြီးတိုက်လို့ရွှေ့ပြီးဆရာတို့ပြဆရာတို့လေးလို့ပြပေးနော်ဒီပုံလေးတွေနော်ရရပြည့်ရသူတွေပြောတာပါနော်ပြည့်ရသူတွေပြပေးပြမှာဆရာကြည့်ရပါလေလို့ဒီပုံကိုင်းရွှေ့ဒီပုံကိုင်းရွှေ့2 3 2ဒီကောင်ကိုင်းဒီနောက်ဆက်ကိုင်းလိုက်မယ်နော်ဖိတ်ကိုကိုင်းလိုက်မယ်ဖိတ်ကိုင်းပြီးတော့ဆရာ3ရှိမယ်1 2 3ရောက်သွားပြီဖိတ်ကပုံကလိုထွက်နေပြီအဲ့လိုသဘောရတယ်နော်ပြီးတော့အပေါ်နှစ်တက်အဲဆိုရင်1 2နော်နှစ်တက်ပြီဒီရောက်ပြီပုံကဒီကောင်ဆိုရင်လိုထွက်သွားရင်ဖိတ်ကအဲ့အေးသေးလေးကျဲမကြီးလေးရတယ်အပြင်မကြီးလေးရတယ်လိုကြီးနော်ဆွဲကြည့်ပါဦးအဲ့ဆက်ပါကြလားရလားဗီဒီယိုလေးဖွင့်တော့ပါဖိတ်တာအကုန်ဖိတ်တာတော့ဆရာမကျားသူရလားသမီးဟိုရလားအိထက်ရလားအိထက်အေးလာမင်းကိုဆင်ပေးကြလားဟုတ်ရှင်နော်လာမင်းကိုရလားညွှန်းမြန်ဒါတာမင်းနော်ရပါစေလုံးလို့ရောရလားလုံးအောင်ကောင်းခတ်ဟုတ်ရှင်ညာရပါကျားသူလည်းရပါနော်ဟောပြီးရပြီဒီမှာဒီပုံနေရတော့ဆရာချိန်တော့ရပါတယ်เนาะเนาะဒီနေ့တစ်ခါထက်လိုက်တော့မရဘူးဒိတ်လက်ရ60လက်မယ်180လက်မယ်เนาะစောက်ထိုးပေါ့ကွယ်စောက်ထိုးစောက်ထိုးပေါ့180ရတော့အဲ့တော့ဘယ် point ကိုထောက်ပြီးလက်မယ်ပေါ့ဒါနည်းနည်းလေးတော့ဆွဲရတော့မယ်เนาะဝမ်းမင်းဆရာဝမ်းပြကျတူရရရနော်တနေ့ပုံနေရတော့မရတော့ကြားကြီးဆွဲရမယ်ဒီချက်လည်းများတော့များဆွဲပိုင်ဘလောက်ရှိအပိုင်5ပုံဆွဲခံရတာရပုံမဲ့တက်ဆွဲရဒီပေါ် translation ဆိုတော့လေသူဒီဒါ 6.9 ချိန်ထားမယ်ဆိုရင်သိမသိအောင်သလားဆရာတိရတော့လေဆရာလည်းအခုဟိုမှာတင်နေတော့ image တင်နေတာဆိုတော့ဒီဒီဒီ 6.9 ချိန်ရဆိုရင် image ကသိမသိအောင်တနည်းလောက်လည်းမင်းတို့ပြီးတယ်နော်တန်း6လားမင်းဟောင်းလို့ပေါ့နော်ဖက်စတီဗယ်လုပ်ပြီးတော့ AMS ကိုများများလေးဖိလို့ရတာဟောဒီရက်ပြန်ပါမှာငကောင်းစက်တာနော်ဒါလေးချက်ကြည့်နော်အပြန်ပါမှာနော်ဒီ transition ကမပါတော့ဘူး transition မပါဘူးပြီးတော့ဒီ transformation ပါမယ်လိုခိုင်းပါမယ်နော် locus ပေါ့လိုခိုင်းပါမယ်ပါတယ်အဲ့ဒီကောင်အစင်းမြင်ပြီးကျတော့ဗတာတင်ရနော်ဗတာပေါ့ဒီတဲ့အဆင့်မြင့်တဲ့ဘာဖြစ်တင်ဗတာ transformation and loci ပေါ့နော်ဒီကန်းချာကြည့်နော်ဒီကန်းကအရန်ချိန်ရတယ်ဆိုရင်ကိုယ်လည်းမအေးစေးပဲနော်ပုံစံလေးပြောအောင်မြန်အောင်ကြည့်မြန်အောင်တစ်ခါတည်းမှာတစ်ခါကြီးကြည့်ပါဘယ်လိုလှည့်သွားလဲဘယ်လိုလှုပ်သွားလဲနော် reflection ရလဲအဲ rotation နဲ့ခတ်တယ်အမကိုထောက်ပြန်ဆွဲတင်မကူထောက်ဆွဲတင်နော
ပြင်ချောက်ပို့ကြည့်ပါအောင်မြေဆရာဝန်လူပြင်တော်ပြီနော်ပုံဆွဲရဆိုတာမျိုးလည်းဤနေဖြစ်ဟုတ်ပြီစိတ်တော့ပို့လေတာဝါလည်းမတွေ့ဘူးနေထမြပုံလည်းမတွေ့ဘူးတာရလား grab မရှိလို့ရှိရဆရာဆွဲနေရှိလားဆရာအေးဒီဘုံကမတွေ့ဘူးဆရာတာတာမေပြန်ရောက်มาပို့လို့ရတာဆရာပေါ့အေးတာရတယ်ကင်ဘွားမရှိလားဖုန်းမရှိလို့လားဟုတ်ဟုတ်ဆရာဟာရတယ်တာပြန်ပို့ပြီနော်ဆရာစစ်တယ်ဟုတ်ဟုတ်ပုံလေးကြီးချင်းဆိုတော့အဓိကတော့ဘလို့ဆွဲထားလဲပေါ့နော်သူစားတဲ့ကြည့်ရဲ့အဲလိုင်းနေရာလည်းမကောင်းပြီးပြတ်အပေါ်မှကြည့်လိုက်ဧကနေမင်းကအဲ့လိုကြည့်အောင်မင်းကအောက်ရအောင်အောက်ကျ3.2ရတယ်နော်3နှစ်မှန်တယ်နော်ပုံပေါ်မှာ -2 b ရ4တနည်း3 4 2တနည်းမှန်တယ် -2 2ဒီကနေ -2 2မှန်တယ်ဒီက -1 -2မှန်တယ်အားလုံးမှန်တယ်နော်โอเคတော့ပါတော့နောက်တရားပြအောင်ဆရာ3ရက်လောက်ကြည့်အောင် translation နဲ့เนาะ rotation နဲ့ကြည့်အောင တကားတော့ပို့ပြီဟုတ်ပြီဝက်တယ်ဥမရောက်ပါပြီခွဲโอเคဥမပေါ်နေပလားလိုင်းอ่ะเอမန်နဲ့ဟုတ်ပြီဘီမန်နဲ့ဒီစီမန်ပါเนาะ
မှတ်ပါနော်โอเคကဲပြီးရတော့ဒီမှာ reflection in ဆွဲလိုက် reflection a is equal to 4နော်မရရင်ဆရာပြော a is equal to 4ဒီမှာ4နော် s က4ဒီမှာပေါ့အဲ့ဒီ4မှာ reflection ဆိုတော့ဒီကောက်ကိုဖောက်ထုံးညီချလိုက်နော်ဟိုဒီလိုပြန်နဲ့ခောက်ပြီးတော့ဒီလိုထိုးကြလိုက်ပေါ့အဲ့လိုဆိုတော့ तू ကဘက်ပြောင်းရမယ်နော်သူ့ကိုလို့ရမယ်ဟုတ်ပါလားအားနံပါတ်1ပါနော်အဲ့လိုရေးပါနော်နံပါတ်2ကျတော့1 2 3 1 3ဒီမှာ1 3 4 ရမ်းထဲနော်ကျွန်တော် reflection line နေမထည့်နေတော့ပုံတွေကအများကြီးဆိုတော့တပုံတည်းဆိုထက်3-4ပုံဆိုတော့ရှုပ်တယ် reflection နေမထည့်နေတော့ဒီလိုပြန်သွားတာပဲထည့်တော့နော် reflection line မထည့်နေအောင်ရှိတ်ပဲထည့်တော့ပေါ့1 3ဆိုတော့ပလက်ကြီးပေါ့ဒီကောင်ဒီဘက်ဆိုတော့ဒီဘက်ဖြစ်မယ်လိုမျိုးပေါ့အာဒူဟဲ့လားနော်နောက်ပြီး 4.5 တဲ့ 4.5 ဒီနေရာပေါ့ 4.5 ဆိုတော့ဒီမှာ 4.5 ပေါ့ 4 နဲ့ 5 ကြားပေါ့ reflection line အဲ့ဒီကောင်ဆက်ပြမယ်ဆိုတော့ကြည့်ပါချက်နော်အစိမ့်กว่าဒီဘက်တစ်စိမ့်ပေါ့နော်အစိမ့်ရွှေ့သွားတာပေါ့တဝက်ရွှေ့သွားတာပေါ့တဝက်กว่าတော့ဒီကစတဝက်ရွှေ့သွားတာအစိမ့်ဒီဘက်က1လေးပေါ့ဒီဘက်က3ရောအများတို့3လိုက်ဘာလို့4 reflection line ပါအဲ့ဒီကောင်ပေါ်ပြန်တစ်စိမ့်ဆိုတော့ဒီခွက်ပေါ့ဒီလားပေါ့ဒီခွက်တစ်ခွက်ဟိုတစ်ခွက်ဆိုဒီလားပေါ့နော်ဒါ4နော်ဆွဲကြည့်ပါလို့ဆွဲကြည့်ပါလို့ဆရာမပြောဆရာဆရာပြပြန်နော်ဟုတ်ဆက်ကြည့်တခါပြပုံဆွဲပြီနော် rotation ရတဲ့ပုံဆွဲ reflection ရတဲ့ပုံဆွဲပါနော် reflection တည်းတည်းဆွဲလိုက်ပြီပေါ်အချိန်ပြပါနော်ပုံလေးပို့ကြည့်ပါအောင်ကြာကြည့်အောင်ညလာပဲရှိတယ်ပုံပုံတာဆိုလို့လင်းတို့အောင်ပို့တယ်ကျောက်ကနည်းထင်းနေပုံအားလေးနေပို့โอเคတက်ပါလေတော့နံပါတ် A နံပါတ် A ဆွဲလို့ဒါပေးနံပါတ် A ဆွဲ
့ပြရတော့ reflection ပြန်နားမလဲမေးနားမလဲမေးနော် reflection ပြန်နားမလဲမေး1 2 3 4ဆက်ခုနကတစ်ခေါက်ဆွဲလိုက်တယ်နော်အကျန်းလေးပါဆရာ A ရဲ့3နဲ့4လေးရှင်းပြပါလားဆရာဟုတ်ပြီ A ရဲ့3နဲ့4ထားတာဟုတ်နော် A နဲ့ကိုဆရာအသက်ပြန်ဖော်ဆိုနေမှာလေနော်အဲ့တော့တမီး 4.5 မှာ reflection ဆိုတော့ဒီမှာပေါ့နော် 4.5 မှာ reflection ဒါ reflection line ဟုတ်ပြီလားနော်အမှဒီမှာမဒီရီလောက်กว่าလဲလောက်กว่า 4.5wifi ရတယ်ဘယ်လို wifi ပေါ့ဒီရစားမှာပေါ့ညဒီညဒီဘလောက်กว่าလဲ 2.5 အဲ့ဒီမှာ 0.5 နဲ့2ဒီနားပေါ့10နဲ့3 3.5 0.5 10နဲ့3ဒီနားပေါ့ဒါပဲလေးဆွဲလိုက်အောင်ကြားလားထောက်ရပြီဆရာဟုတ်နံပါတ်4လေးကြည့်ပါဦးနံပါတ်4က y equal to 4ဆိုတော့ဒီမှာပေါ့နော်အဲ့ဒါလို့ဘာဘလောက်ခါလဲဘလောက်กว่าထိတ်ဆုံးမနဲ့ဘလောက်กว่าလို့ခောက်လိုက်လို့ခောက်ချလိုက် reflection ဆိုတော့ဒီကဘလောက်กว่าအဲ့ unit ဒီမှာပေါ့ဒီမှာဆိုရင်1 2 3ဒီမှာလည်း1 2 3ပေါ့ဒီနားလေးပေါ့ဒီမှာလည်း1 2 3ဒီမှာလည်း1 2 3ဒီနားလေးပေါ့အဲ့ဒီပုံဆွဲလိုက်အောင်လို့ဘူးရလားဒါ4ပေါ့ဟုတ်ကြပြီဆက်မှတ်2ပုံနဲ့ထိုက်မယ်နော်ဒီမှာ2ပုံကဒီလိုလားမသိဘူးဘလို့လာမသိနေမှာတူပေါ့နော်ဟုတ်ပါနော်ထပ်လိုက်ရထပ်ပြည့်စရာထပ်ပြည့်နော်ဆက်လိုက်ဒါလေးဆက်ပြီးဖလက်ရှင်ကတော့အရန်များတပုံထဲဆိုတခုလောက်ဆွဲပါနော်တပုံတစ်ခုဆိုတော့ဆွဲတပုံထဲမှာ3လေးခုဖလက်ရှင်ဆိုရင်တော့ဖလက်ရှင်လိုင်းနေမထင်နေတော့နော်မက်ဆေ့ချ်ရုပ်ဒီလိုလေးပဲရှိတ်ပဲဆွဲပါနော်ပေါ့ကိုစိတ်တရဖလက်ရှင်လေးဆွဲသားဟုတ်လေဖောက်ဖောက်လေးဆွဲပြင်ပြန်ဖြတ်နော်ဒါစမီလိုလို့ဟုတ်ကဲ့ဆက်ကြည့်မယ်နော်
ရလားကြာ rotation ကိုနောက်မှပဲဆက်ပြတော့မှာဆိုတော့အချင်းရအကြာမှာလဲ့မှာပြုတ်မှာစောက်ထိုးတွေရောမိုးမြော်တွေရော180 degree ဆိုလဲပလက်မောက်ခုံရောဆိုတော့เออปုံซื้อเหรอเฉิงก็มาแล้วก็แล้วเนาะบาดิเสียเลยปုံซื้อเหรอเฉิงอ่ะยั่วมาเတော့ဒီဝါလေးပို့ကြအောင် reflection လေးလည်းပို့ကြတော့ပေါ့ပေါ့အများများလာရင်လူကပို့သိမ့်ပို့ကြတော့သိမ့်မကြလားလို့လဲချင်းနေအာဆရာတားပို့လာလေးဆက်လားအော်ဆရာမကြည့်ရလို့ဆိုမှခဏအော်ဒါကတော့ဟုတ်တယ်အဲ့ဒါ reflection နော်ရတယ် reflection လေးပုံလုံးပေါင်းဆွဲလို့ရတယ်နော် reflection လေးပုံလုံးတစ်ခုလည်းပေါင်းဆွဲလဲရအောင်နော် rotation อ่ะเสียหนู1တော့လောက်တက်တယ်ကျန်နေရတော့မလောက်တော့ဘယ်လိုလောက်တော့ပလက်မောက်ဟုတ်နေမမှောက်ရတော့เนาะမှာဆိုနေနေတော့ပြရနောက်တစ်ပတ်တော့ဆရာသိနေမယ်เนาะနေနေတော့ပြရတယ်ဒီမှာပုဂ္ဂမ1ကိုကင်ပြီးလဲပေါ့ပုဂ္ဂမ1ဒီကောင်ကိုကင်ပြီးတော့60 degree လဲပေါ့ဒါလည်း60 degree ပေါ့เนาะအဲ့တော့60 degree ဆိုတော့ဒီကောင်ကိုဒီလိုထောင်လိုက်ပေါ့เนาะဒါလည်းလိုထောင်ဒီကောင်လည်းလိုထောင်ဒီကောင်လည်းလိုထောင်အဲ့တော့60 degree ပေါ့ပါဒီကောင်ကို60 degree အမှတ်ပေါ့เนาะဒီလိုလေးပေါ့လာပြတော့เนาะပြီးတော့ 1.1 ကို gain 1.1 90 degree လက်အာဒီဘက်ရှင်းရအောင်အဲ့ဒီ cos side ပေါ့เนาะ90 degree လက်ဆက်ရတော့ရပါတယ်ဟိုဖြစ်တာမဟုတ်ဘူးเนาะတခြားပြန်ရှင်းပြအောင်เนาะထွက်ကြမှာအဒီကောင်ကို gain လက်တော့ဒါကိုဒီကောင်အောင်เนาะဆက်တော့ကြည့်ဒါကို 1.1 ကိုလို့ဆွဲလိုက်ပါတော့ 1.1 ကိုဒီကနေပြီးတော့60 degree ထိုင်လဲတော့ဒီကနေပြီးလို့လက်ဒါဆက်ထောင်းလိုက်လက်ပါရနော်အဲဒီလိုလက်60 degree ပေါင်းလက်ဒီကနေဒီလိုလက်နော်အဲ့လိုလက်ပတ်ချလဲလက်လက်ရဒီဘောကဆရာတင်တော့လို့ထွက်သွားတယ်ဒီ surface ကဒီ surface ဒီကောင်ကအခု surface ပေါ့ဒီကောင်ပေါ့နော်အခု၃ချက်ကကြာတော့ဒီကောင်ပေါ့နော်ဆက်ပါလို့ပေါ့ဒီကောင်ကိုနေရာဦးဆိုရင်စောင်းလေးဓမ္မနိုင်နိုင်နော်နည်းနည်းပြောပြရမှာဒါလေးရနည်းနည်းခတ်လို့ဒီစောင်းဒီကောင်ကိုဒီပုံလေးကိုဟိုတရားစနိုင်မှာနော်ဒီပုံကိုဖြတ်ပြီးတော့ကြောင်းမြန်လှန်လိုက်နော်အဲ့တော့ okay လာတော့ပါလားเนาะအဲ့အဲ့ဒါလေးကို तू ကဘယ်မှာတင်လဲဆိုတော့ဒီအမအနီးစက်တစ်ခုလာတင်မှာတင်လဲလို့တင်လိုက်အဲ့အဲ့ပုံရတယ်အဲ့ဒီမက်ကဒီနားကဒီမှာပေါ့ဒီနားကဒီမှာပေါ့ဆက်လို့ပြောဒီနားကကျတော့ဒီနားပေါ့ကြားလားဟောပါလားအဲ့လိုလေးเนาะအဲ့လိုဆိုတော့မင်းတို့ကတော့ဟိုစိတ်သေးရနေပြီးတော့ဒီလိုစောင်းကိုလဲလဲပါပုံချဆွဲစောင်းလေးလဲပြီးတော့နည်းနည်းလေးချိန်လိုက်နော်အဲ့လိုရအောင်နော်တိုင်းစံတော့မဟုတ်ဘူးအေး BF4 ကြဘလို့ဆွဲလဲစီရဒီရပုံကြတော့ဒီဘက်လက်ပေါ့ဒီဘက်ဒီဘက်လက်ပါလေဒီရပုံကြတော့ဒီမှာကြည့်နော်ဒီကောင်ကိုကင်လိုက်ကင်ပြီးတော့ဒီဘက်ကို
60 degree လဲ့လိုက်အဲနေရောရတယ်နော်အဲ့တော့ဘယ်ကိုကိုက်ပါလဲ 1.1 ဆိုတော့ဒီ map ပေါ့နော် 1.1 ဆိုတော့ဆက်လို့ဒီနားကနေ 1.1 ကနေဒီမှာတင်လိုက်ပေါ့ဒီလိုလေးပေါ့ 1.1 လို့တင်ရအောင်နော်ဟောပါလားဟုတ်ဆရာဒီမိတွေ့ကိုနောက်ဆုံးတစ်ခုပြောရဆရာနောက်ဖို့ပါလားဟုတ်နံပါတ်4 Okay ဟုတ်ပြီဒီကောင်ကိုရွှေ့မယ်လေတက်ဆက်ဒီဂရီတက်ဆက်ဒီဂရီက तू ကလိုတရားရတယ်လိုလဲလိုလဲဒီလိုပဲလေတက်ဆက်ဆိုတော့ तू ကလက်ရရေးမကြည့်ဘူးရောက်သွားဖို့ရေးကြည့်တယ်เนาะအဲ့တော့လိုတဲ့လေ anti clock site လဲလက်ရရဲလိုလဲဒီမှာလေလိုလဲလေလေတိုက်လိုလဲတူမှာပဲလေဒီလိုကြီးလဲမှာဟုတ်ဒီဘက်ကလက်ရင်လဲလိုလဲတာပဲလေတူတူပဲတိုက်လိုလဲလိုလဲပြလိုက်ပြဆရာဒါမြန် Okay အဘဲဘော်တင်ပါလေ 2.4 တဲ့ 2.4 ကလာလဲမှာ 2.4 ဒီမှာပေါ့ဒီကနေပြီးတော့ဒီဘော်တစ်ခုလုံးကို180လဲအမှတ်ဒီအားလုံးဒီလိုဆွဲလိုက်ပေါ့နော်180ဒီဘီလဲမှာပေါ့သူကဒီကနေပြီးတော့180လဲမယ်နော် 2.4 sorry 2.4 ဆိုတော့ဒီမှာပေါ့ဒီမဲ့ဒီအားလုံးဆိုလိုလဲမှာဒီပုံကိုနော်ဒီပုံကိုသူကဒီကနေပြီးတော့လိုလဲမယ်ဆိုတော့တော်ရပြောပါမယ်ဘာလို့အောင်လဲမှာအကောင်လုံးအမှတ်တွေအားလုံးတရားဆက်လက်မကြည့်ဒီကောင်ကိုလည်းတရားဆက်ဆွဲလက်ဟုတ်လားထောက်ပြီးဆွဲလက်ဒီကောင်ကိုလည်းထောက်ပြီးတော့တရားဆက်ဆွဲလက်ဒီမှာလေးကြည့်လေတရားဆက်အားလုံးတရားဆက်ဒီဂရီပဲဟုတ်လားအားလုံးမြင်လားမသိနံပါတ်3ဒီကောင်လည်းထောက်ပြီးတော့မကြည့်ရထောက်ပြီးတော့60ဒီဂရီဆွဲလက်မပါပဲတော့60ဒီဂရီအော်ဖြစ်နိုင်ရောလဲဆွဲထောက်ရှင်တယ်လေဒီလို white ချလိုက်60ဒီဂရီချလိုက်နော်ဒီအမှတ်နဲ့အမှတ်နဲ့ဒီအမှတ်တစ်ခုကိုအဖြောင်းတိုင်းဆက်ချလိုက်ဆက်ပြီးအဲ့ကောင်ထောက်60ဆွဲလက်ဟုတ်လားဒီအမှတ်နဲ့ဒီအမှတ်ကိုမကြည့်နော်ဒီအမှတ်နဲ့ဒီအမှတ်ကိုအဖြောင်းတိုင်းဆွဲချလိုက်ဒီအရိကောင်ကိုရထောက်ပြီးတော့180ဆွဲလက်ချလိုက်နော်အဲ့လိုလက်လေးရပါတယ်အာနံပါတ်3ရလားသဘောပေါက်လားနံပါတ်3ရလားဟုတ်ရပါတယ်ဆရာနံပါတ်4ကိုကြည့်ဆရာတို့4.3ဆွဲလက်နော်အပေါ်ကြည့်ကြည့်အောင်4.3ဆိုတော့သူက4.3ဒီမှာပေါ့ကြည့်နော် 4.3 ဒီနာရလားအဲ့မနခုကိုဆက်လိုက်နော်ဒါလေးကပြည်ပြီးတော့လုံဆက်လိုက်ဥပမာ3နော်နားလေးအဲဒီကောင်ကလုံဆွဲလဲပါလေဒီနားကနေပြီးတော့ဒီလိုလဲချတာဒီနားပေါ့ဆက်လာနောက်မတစ်ခုဆက်လက်မာဒီနှစ်ခုဆက်ဆက်ပြီးတော့ဒီအမှတ်ကိုဒီဒီဆွဲလက်ပြည့်လာပြီရလာဒီနားဆက်မယ်နော်ဒီမှာကနေတိရောဒီအားဒီဆက်လိုက်ဒီကောင်လည်းဒီအားနေပြီးတော့ဒီဂရီဆွဲလက်နားဖြစ်မယ်အဲ့သူ့ဘောလုံးဖြတ်မယ်ဒီနေရောလို့ရမှာဒါလည်းအိုက်ပေါ်ရတော့ပါလားမပြလားနည်းနည်းကြည့်ကြည့်ပါဦးအဲ့နည်းနည်းလေးငါမလောက်ကြည့်လိုက်နံပါတ်ဘီ1 2 3 4ဆက်ရမလားနော်တော်ဆက်ရမလားအားလုံးကြည့်ကြည့်ပါဆရာအဲ့ခါ4.3 ဆိုတော့ဒီနားအမှတ်ဒီမှာလေ4.3လေဒီနားနေပြီးတော့ဆွဲလိုက်ရအမှတ်တွေအားလုံးရက်ဆက်တွေကိုဆွဲလိုက်ရရလားဟုတ်လားဒီမှတ်ကနေပြီးတော့ဒီမှတ်ကိုဆွဲလိုက်လိုက်ဒီမြင်းဖြောင်းဆွဲရက်ဆက်ဆက်ဆွဲလိုက်ဒီမှတ်ကနေပြီးတော့ဒီကောင်အောင်မှာကဟောထောက်ထောက်ဆုံးထောက်ဒီမှတ်ကိုတက်ဆက်ပြအောင်ဆွဲလက်ရောက်သွားမယ်ဒီမှတ်ကိုထောက်ချွတ်တော့တက်ဆက်ဆွဲလက်ရောက်သွားမယ်သူအောင်လို့ဆွဲလက်တက်လာအာဆရာဒါဆွဲပြီးပါပြီဆရာပို့လာတယ်ဟုတ်ပြီရှေ့နော်အဲ့မရသေးဘူးဆိုရင်နောက်တစ်ပတ်ပြန်နောက်ချိန်ပြန်မယ်ဒါ finish ရှိအောင်မယ်ဆရာအဲ့ချိန်ပြန်မယ်ဟုတ်ပြီလားအမဆရာဆွဲပြီးဟုတ်ပြီမနေ့သားသားဟောမားနေပြီဒီမဲ့လေးပုံမားနေပြီသားအမတ်မားနေအမတ်ထောက်တာမားသားအမတ်ကတရားထောက်အောင်ဘယ်ဖြစ်မလဲဒါဒီမဲ့လေးပုံ
ta be mat ko thau lai le so do ta di ma thau da tu ko ma tu thau lai da ta ma wa ma ji ta di ma thau lai da thau pi yo ma ji da o swae lai a lo so do di ma thau pi swae lai yi da ma be no mo be yo thau thau lai ma di cha no ta da ma le bon da ni ni da ma le ya ma no 5.3ထောက်မှာဒါ5.3ပို့ကောမှာ3ထောက်မှာဒါပို့ကောမှာ2ပြီ2ပြီဆက်တာအမ3ရွေးပါရမ3ရွေးပါပြန်ပြန်လိုက်မျိုးကြီးဒီလိုလဲလာပါတော့ကြောက်မှာဖြစ်ပါလေနော်ဒီနေ့ရွှေ့လိုက်ရဒီလိုဝါရွှေ့လိုက်နှစ်နေရွှေ့လိုက်မှာဒါအဲ့လိုဆက်ကြည့်ဒီမှာကြည့်ဒီမက်နဲ့တူတူပဲဒီနေ့3လေးဒီနေ့3လေးဒါဒါဆိုရင်ဒီမက်တော့ဒီနေ့3လေးပါနော်အဲ့လိုလေးခုထားโอเค 3 ချိန်ကြာပြီနေဆိုရင်ဒါလေးအများကြီးဆက်ရောက်ပြန်ပြီ။ဟုတ်ပြီလား။အဲ့တော့ပြန်ဆွေးကြပါမယ်။နော်။အေး။ဒါဒီတော့လောက်ပဲ။နော်ချိန်9မိနစ်မြောက်ပါပြီ။အဲ့တော့မင်္ဂလာပါအဆုံ။ဟုတ်ပါ။မင်္ဂလာပါဆရာကြီးဒီပါဆရာ။ကြာဆိုကြည့်နော်။မြန်ရဲ့ဗီဒီယိုဖိုင်ပြန်ကြည့်နော်။ဟုတ်ကဲ့ဆရာ။